အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းတင်က channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းတင်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးစန်းစာနီကိုရဲ့တစ်ဖက်စာတဲတော်ဘီဟောဇန်ကြီးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာဒီဟောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်ရဲ့မင်းတင်က channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးအားပေးသွားကြပါနောက်တင်များဟောဇန်မယားအမြင့်နိုင်နိုင်ရန်အတွက်လည်း like ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မေသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးရောဆရာကြီးစန်းစန်းဒီကိုရဲ့ဟောဇန်ကြီးဆရာကြီးဇင်ယွန်ဆရာကြီးစန်းစန်းဒီကိုရဲ့ဟောဇန်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာဒီတင်ဆက်ပေးနေတာကတော့ကျွန်တော်ရဲ့မေသိင်္ဂါ channel ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာချောင်းရခင်ဗျာတနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ6ရက်နေ့နေ့14ရက်နေ့အတွင်းမှာအတိုက်ခံများတဲ့ရန်နဲ့ရှင်ပြည်လိုအပ်တတ်တယ်စာရွက်စာတမ်းငွေကြေးလက်ပြောင်းလက်တွဲသတိရှိရမယ်တပားသူကိစ္စကြားဝင်ပြီးတော့တောင်းယူတာအာမခံတာတွေကိုရှောင်ကြဉ်ရမယ်သူများပြဿနာကိုယ်ပြဿနာဖြစ်တတ်တယ်စေတနာဝေဒနာဖြစ်တတ်တယ်လူယုံထားလို့မရဘူးအလောတကြီးဝယ်ယူခြင်းမပြုရဘူးရောင်းမဝယ်မဖြစ်တတ်တယ်ဈေးကြီးမိတတ်တယ်ပစ္စည်းအလိညာတွေနဲ့တွေ့တတ်တယ်အပြောင်းလဲတွေကိုတော့ဖန်နှီးနိုင်တဲ့နေထိုင်ရှိတယ်ရှေ့ရနေ့မှာပေါ်လာတဲ့ခွင့်ရတွေကိုလက်ခံရမသိမှုကိုယ်တွေစိတ်နှောင့်ရှက်တွေဖြစ်တတ်တယ်ကိုယ့်ရဲ့နေရာတော့အရာရာဆင်ပြေပြီးတော့မိကောင်းဆွေကောင်းထောက်ကူနဲ့ဘဝတွတ်တက်မှုတွေရရှိမယ်။ဆယ်ရက်နေ့မှာခီးသွွားလို့ကြိုးရှိတယ်။အပြောင်းလဲနဲ့တွတ်တက်မှုရှိမယ်။ဆယ့်တရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စအဆင်ပြေတယ်။ဆယ့်နှစ်ရက်နေ့မှာရန်တိုက်ခံကြကတွတ်တက်မှုကိုရှာရမယ်။မူလစီစဉ်ထားတာတစ်မျိုးလက်တွေ့တစ်မျိုးကြုံမယ်။73ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတလန်းရနိုင်တယ်။14ရက်နေ့မှာရန်အလုံးကိုကြော်ပြီးအလိုရှိရာကိစ္စများစနစ်တကျလုပ်ကင်လို့အကျိုးရှိတဲ့ကံနဲ့တွတ်တက်တဲ့အနေထားတွေကိုရရှိမယ်။တနင်္လာနေ့ငင်္ဂါနေ့ပုံထိုးနေ့မွေးတဲ့သူတွေနဲ့ပူးတွဲပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်။တနင်္ဂနွေနေ့တောက်ချနေ့မွေးသူများကြောင့်စေနောက်ရှက်လေးတွေရှိတတ်တယ်ငါခွန်ကိုကနန်းနေအကျိုးပေးတယ်အဖြူရောင်အစိမ်းရောင်မိခိုးရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေလောက်ကံရင်အောင်မြင်မယ်ပန်းဖြူလေးတွေဖျားတင်ပြီးတော့လိုရာဆူတောင်းပါဆူတောင်းပြည့်လိမ့်မယ်ကျေးဇူးတင်ပါတယ်အခုတခါနာဇင်ရမာကတော့တနင်္လာသားသမီးများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဇူလိုင်လ6ရက်ကနေ14ရက်နေ့တော်တွင်မှာမိတ်ကောင်းဆွေကောင်းထောက်ကူရမယ်။စူပေါင်းတွဲဖက်လုပ်တဲ့လုပ်တွေကကောင်းသောအကျိုးကိုရရှိလိမ့်မယ်။ကိုယ်ပိုင်ဆုံးဖြတ်ခြင်းနဲ့ဘဝတွတ်တက်မှုတွေရနိုင်တယ်။အခက်အခဲအလုံးကိုကျော်ပြီးလိုရာဆန္ဒပြည့်စုံခြင်းနဲ့ကျော်မယ်။အမျိုးသမီးမိတ်ဆွေအကြီးအကဲတဦးထံကကောင်းသောအထောက်ကူရရှိလိမ့်မယ်။အလူတန်းကိစ္စမင်္ဂလာကိစ္စတွေမှာပံဝင်ပတ်သက်ရခြင်းကိုကြုံလိမ့်မယ်။ရှင်းရနေရကိုယ့်အတွက်ကောင်းသောနေ့တစ်ခုဖြစ်ပြီးတော့အဆင်ပြေမယ်။ကိုယ့်ရဲ့နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုအသုံးချပြီးတွတ်တက်။ဆယ်ရနေ့မှာငွေကြေးကံလုပ်ငန်းကံစီးပွားတွတ်တက်မယ်။ဆယ့်တရနေ့မှာပြဿနာနှမျိုးဖြေရှင်းပြီးစိတ်နှောင့်ရှက်ရှိမယ်။ဆယ့်နှစ်ရနေ့ကတော့အလုံးစုံကံကောင်းခြင်းလိုရာပြည့်စုံခြင်းနဲ့ကြုံမယ်73ရက်နေ့မှာပြတ်နေတဲ့ဆက်သွေးတွေပြန်လဲချိတ်ဆက်မိမယ်ရပိုင်ခွင့်ပြန်လဲရမယ်14ရက်နေ့မှာငွေကြေးလုပ်ငန်းအကျန်းစီမှန်သမျှဆောင်ရွက်သမျှအောင်မြင်မှုကိုရရှိပါလိမ့်မယ်တနင်္လာနေ့သောကြာနေ့အင်္ဂါနေ့မွေးသူတွေကောင်းကျိုးပေးတယ်စနေနေ့ကြာသာပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်369ခန်းနဲ့အကျိုးပေးတယ်အပြာရောင်အနီရောင်နှုတ်နှစ်ရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါ
Panu yang nizi buengo, la pao saipi ko nabi ta laipa, la puenjin, gan puenjin mia, piton la ba lime, Jesu te mai. ကိုယ်ကစားလဲနားစီရမှာကတော့အင်္ဂါတမိနာတဲ့ပေါ်စံကြီးရဖြစ်ပါခင်ဗျာဆက်လက်ပြီးနားစီပြီးတော့ကြပါခင်ဗျာအင်္ဂါတမိနာတဲ့ဖြစ်ပါတယ်အင်္ဂါနေ့မွေးသူအားလုံးမင်္ဂလာပါ 고개사모베로보개사보리쪼메신변무마다냐두르바데나드비아바비로아오네간자마나이네간퀘예미마레보아오도테나이네아니타아롱고디체마쫀뚜야메사데라이데게사디아롱신비메아타이칸아롱고옌산피시얀가오네신변무리마두르바데사미네아예뚜이네아오미얀뚜 간퀸람바보방니데시예니마로드냐잔시드냐아신비비도데메고예니야로뼈다나리피신얀아틴뢰무리피신얀세예니투자스와상강리메야야신비메세디예니마키도아예조시데로야삐소메세니예니마응외제간롱간간강네세도예니야아타이칸자마도데메 三月二日嘛，人不提白干的呢，准备六月上旬的事来呢。今年来呢，造假呢，十二月二日嘛，人在看阿龙个脚边，把我多点么奥秘目的个判定来了没？今年来呢，造假呢，十二月二日，没得度的个，不帮老干净片，刚到干不没？ တနင်္ဂနွေနေ့ဗုဒ္ဓနေ့မွေးသူတွေအနောက်ဆက်ပေးတတ်တယ်။အညိုရောင်အပြာရောင်မိခိုးရောင်တို့ကိုတောင်းပြီးလိုရာကိစ္စတွေဆောင်ရွက်နိုင်ပါတယ်။အိမ်မှာရှိနေတဲ့တခဲတမီးဒီအဟောင်းနေရှာဖွေဆုံးဖြတ်လိုက်ပါ။အញ្ញံကင်းွေကောင်းခြင်းကံနေဖြစ်ထွန်းလာပါမယ်။ယေရှုတည်ပါတယ်။အခုကစားလဲနားစင်ရမှာကတော့ ဘုဒ္ဓရှင်မြတ်တို့အားလုံးမင်္ဂလာပါ။2023ခုနှစ်ဇူလိုင်လ10ရက်ကနေ14ရက်နေ့တော်တွင်ကရံပြဿနာတွေခက်ခဲတွေကြားတွေဖြစ်တမ်းရမယ်။သူတစ်ပါးကြောင့်ကိုယ်ရွယ်ချက်တွေနောက်နေတတ်တယ်။စမ်းပွင့်မယ်ဒါပေမဲ့ဒီအချိန်မှာပေါ်တဲ့စမ်းကစိတ်နှောင့်ရှက်ဖြစ်စေတဲ့အနေအထားကိုရောက်စေတယ်။ သောစေပထားတဲ့သူကိုထားတာလူပေါင်းမှဆုံးဖြတ်ချက်မှားတာတွေကိုဖြစ်သွားစေနိုင်မယ်။ပစ္စည်းလောင်ခြင်းဈေးကစားခြင်းမပြုရအောင်။ဆက်ပစ္စည်းတွေပျက်စီးမယ်။အဲ့လိုပျက်စီးတဲ့ကိစ္စကြုံပြီးရင်လည်းကောင်းခြင်းကံတွေဆက်တိုက်ပေါ်မယ်။ရံနဲ့ရှင်ပြီးမှဒုတက်တဲ့အနေထားအခက်ခဲနဲ့ကြုံပြီးမှအောင်မြင်တဲ့သဘာဝတွေလွှမ်းမိုးနေတဲ့ကာလဖြစ်တယ်။စီမံထားတာနဲ့လက်တွေ့ကွာဟမှုကိုရှေ့ရနေမှ
Sayani ma yabanguini lewe piayame, yaya simpime. Sadiyani ma nguiji kan lunganka kisa pioso simpime. Sanyani ma shan alongo chovima simpime. Satoyani ma yaya dri ta, lu yonko doka pirate. Saliyani aro, mekansu kang toku yajin sechami jin, simpi kang kangjimia piti ni lago, tu shia bari. Jada badini, Taujani, Sanini, Mwiduri, Kangjo Pide Ingani, Bodune, Mwidu Miaja, Sayinau Shep, Pime Dikong, Koganani, Jubile, Niyang Payang, Chetuyang, Nuko, Tombido, Lucia Kesari, Samyapa Niziba, Ni Dwen Piatin, Bi Lucia, Sudama, Sudam Pijendiko, Choyaba Libe, Jesu Tema Jada Badini, Mwidu Alo Mingalaba Natana said Dogune, Jolila Shiagani, Saliani, Dodema. A Pianshi Pianene, Dodemushime. Lumiwe Jobime. Make on Swigon Taku Yami. Kala Shija, Sangane, Lute, Loka, and Simpi Dome. Kidoya season Lumia Pirinamaka,
Piba Kitty Yashime, Coco Rain Dulagong, Midazu Winjin Dulagong, Pialemune Totemushime, Midazuma Changa Kankisa, Piosumri, Simpi Tom, Shabai Gunguichi, Lewe Piayame, Yawima, Kondo de Rizaga, Chadi Chotuyalime, Sienyaro, Yaya Simpi Jin Kankang Yankane, Pore, Piale Pitti Mune Totemu Yashime, Koyaniaro, Wijigan Lalabagan, Tukang Bido, Yaya Simpi. Say any ma yan dekane tete dreme, say beman dupe man pime. Say the anima polare quietigo letu don chapido, Pawatanampo me, a ye by the sumpiacetti chaman name. Say the anima yabanguini piane dansunane, a yawin a chase be lo de lo jubime. Say lo yenny, saw the mere tuno babone om yamuchome. Say le any, make also go talku yaje, but why you a jam yenje, come yama dote cheno go chome. Jalabadine, Botune, Sinine, Withery, Gonjo Pime. Tanigan, Danila de Withu Miaja, say now, said Lady, she that day. Nikon Gogana, a chupi vade, a say on Biao, Migo Yandogo, Tombi, a Lucia Kesamia, Songyapa. Pejo Saint Kugo, Mina da Piambi Lunes, Songyuba, Gonyan Gane, Tisha Lavame, Jesu Timare. A good father, Nia Bianchi Bian Lady, she may. Bianchi Noga, doted Chingo, Joe may. Cheche, go ye. Bola de Chancy de go, DJ, a county, Pobu, a council may. A young winner, Sessa be loaded, loaded, a lay, a jubi la mabe. Aim Piena, aim Biana de go, DJ, Lolo, a jew she de. A jandi de, letry county, Poya, a two county. Say any ma, Lodamia, a simbi agent go, Lodamia, Almian genego, Joe me. Go any ma. Jan Dankan in a simbima, Loya Bizo me. A keke jaga, dote me, Kiyikan come. Say any, Kiyikesa, Logankesa, simbi agent, Wijikan gongye, Loya Bizo geni shime. Say any ma, Jan Alongo jobi simbi me. Say any. To the Bajan, call you a jeep that day. ဟောယောင်ပြယောင်မိကိုယောင်တို့ကိုတောင်းပြီးလို့ရှိရကိစ္စများဆောင်ရွက်ပါဟောယောင်ပန်းပွင့်ဘုရားကတ်လူပြီးလောရဆူတောင်းရဆူတောင်းပြပါလိမ့်မယ်ကျေးဇူးတင်ပါတယ်အခုတစ်ခါဆက်လက်နားဆင်ရပါတော့စနေတောင်းညညကြွယ်ဟောင်းညညဖြစ်ပါခင်ဗျာဆက်လက်နားဆင်ပြီးတော့ကြပါခင်ဗျာစနေနေ့မွေးသူအားလုံးမင်္ဂလာပါနောက်နောက်ဆက်သုံးခုနဲ့ဇူလိုင်လ၈ရက်နေ့ရက်နေ့ဆက်လေးရက်နေ့တော်တွင်ဟာရာရာဆင်ပြေတယ
ောက်ခုရမယ်မူလနေထာနေပုံမြင့်တဲ့ဘဝခြေနေတခုကူပြောင်းထွက်တယ်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့ကိစ္စတွေကကောင်းသောအကျိုးဆက်တွေရမှာပေါ့အပြိုင်ဆိုင်အားလုံးကိုကြော်ပြီးမိမိစန္ဒပြည့်ဝခြင်းနဲ့အလိုစန္ဒအောင်မြင်ခြင်းတွေရှိသလိုပြိုရွယ်သူတွေမှလည်းစမ်းပွဲ့မယ်အလုတ်တိုးတက်မယ်ဝင်ဝေတိုးပွားမယ်ရှင်းရက်နေ့အရာရာစင်ပြေခြင်းကံကောင်းခြင်းကြော်မယ်ကိုးရက်နေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်ပြီးဘဝတိုးတက်မယ်ဆယ်ရက်နေ့မှာပြဿနာဟောင်းတစ်ခုပြန်လည်ဖြေရှင်းပြေလည်သွားမယ်ဆယ်တရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်မင်္ဂလာကိစ္စပါဝင်ပတ်သက်ရလိမ့်မယ်အလှူတန်းကိစ္စချုံမယ်စနေနေ့မှာခီးသွွား၍ကြိုးရှိမယ်အပြောင်းလဲနဲ့တိုးတက်မှုရှိမယ်၃ရက်နေ့မှာငွေကြေးလက်လာပါခံကောင်း၁၄ရက်နေ့မှာနေ့တနိုင်ခွဲနဲ့သုံးနိုင်တွေ့ရန်တိုက်ခတ်နေထိတဲ့တွေ့တယ်တနင်္လာနေ့သောကြစနေနေ့မွေးသူတွေကောင်း
ပြီးတော့တနေ့ကနေပုတ်ထုနေမွေးသူများကြောင့်စိတ်နှောင့်ရှက်တိဖြစ်တတ်တယ်။နေ့လေးခုကနေ့ကျိုးပြပါတယ်။အညောင်ရောင်ပြရောင်မိကိုရောင်တို့ကိုဝစ်စင်သောဆွဲပြီးအလိုရှိရကိစ္စများလောက်ခံအောင်မြင်မှုကိုရယူနိုင်ပါတယ်။အိမ်မှာရှိနေတဲ့ဖနာအဟောင်းတရားကိုဆုံးဖြတ်လိုက်ပါ။အညာခင်၍ကောင်းခြင်းများပေါ်ထွန်းလာပါမယ်။ယေရှုတင်ပါတယ်။ ကနောရေနကနဝဉ္ဇရဓာတိယာတံမုဂဏိသရမာနအာဒီဝိသေယနပိသေယောသာသနေသုဝဉ္ဇရဓာတိယာတံမုဂဏိသရမာနအာဒီဝိသေယနပိသေယောပုရဝါယေနကဝဉ္ဇရဓာတိယာတံမုဂဏိသရမာနအာဒီဝိသေယနပိသေယောဥပါနေသရဏေကနာယသနေရသနေပုရဝါယေမနောဓာတိယာတံမုဂဏိသရမာနအာဒီဝိသေယနပိသေယောဥပါနေသရဏေကနာယသနေရသနေပုရဝါယေမနောဓာတိယာတံမုဂဏိသရမာနအာဒီဝိသေယနပိသေယောဇာနုဝဏိတိယမနောဓာတိယာမနောဝဉ္ဇရဓာတိယာဝတ္တနိတံဝေမနောဓ